နောက်ထပ် topic အနေနဲ့ protecting your assets ဆိုတာပိုင်ဆိုင်မှုတွေရှေ့မှာပြောခဲ့တာမှတ်မိလားတော့မသိဘူးပစ္စည်းတွေထဲမှာဒီဇိမ်ခံပစ္စည်းတွေအခြေခံလိုအပ်ချက်နဲ့စောင့်နေရအတွက်မလိုအပ်တဲ့ပစ္စည်းဆိုလို့ရှိရင်နှစ်ခါပြန်မဝယ်နိုင်ရင်မဝယ်ပါနဲ့ဒါပေမဲ့တစ်ဖက်မှာလည်းအခြေခံလိုအပ်ချက်နဲ့စောင့်နေရအတွက်လိုအပ်တဲ့ပစ္စည်းလည်းဖြစ်တယ်တန်ဖိုးလည်းကြီးတယ်နှစ်ခါပြန်မဝယ်နိုင်ပေမဲ့လည်းဝယ်ယူသုံးစွဲနေရတဲ့ပစ္စည်းတွေရှိတယ်အဲ့ဒီပစ္စည်းတွေပျက်စီးဆုံးရှုံးသွားမယ်ဆိုရင်လည်းမိမိမိသားစုအတွက်ငွေကြေးအရာထိခိုက်မှုကြီးကြီးမားမားအန္တရာယ်တွေရှိနိုင်တယ်အဲ့လိုဆိုလို့ရှိရင်အဲ့ဒီပစ္စည်းတွေကို insurance လို့ခေါ်တဲ့အာမခံထားတယ်ပါတယ်ဘယ်လိုဟာတွေလဲဆိုလို့ရှိရင်ဥပမာကိုစီးနေတဲ့ကားတို့အိမ်ပိုင်ယာပိုင်နဲ့မိသားစုတစ်ခုတိစောက်ထားတယ်ဆိုလို့ရှိရင်လည်းကိုမိသားစုနဲ့အတူနေတဲ့ကိုယ့်ရဲ့အိမ်ပေါ့ဒါတွေဟာအခြေခံလိုအပ်ချက်နဲ့စားဝတ်နေရေးအတွက်လိုအပ်တဲ့ပစ္စည်းတွေဖြစ်တယ်တန်ဖိုးလည်းကြီးတယ်နှစ်ခါပြန်လဲတိတ်မဝယ်နိုင်ဘူးအဲ့ဒီလိုဆိုလို့ရှိရင်အဲ့ဒီပစ္စည်းတွေဆုံးရှုံးသွားခြင်းအပြင်ကိုယ့်အတွက်ငွေကြေးအရာဆုံးရှုံးမှုအကြီးအမားအားဆုံးထိခိုက်မှုတွေရှိနိုင်တယ်အဲ့လိုပစ္စည်းမျိုးကို financially protect လုပ်ရမယ်ဘာနဲ့လုပ်မလဲဆိုလို့ရှိရင်ကျွန်တော်တို့အာမခံနဲ့လုပ်လို့ရတယ်နောက်ပြီး asset လို့ပြောလိုက်လို့ရှိရင်เนาะဒီပိုင်ဆိုင်မှုတွေထဲမှာကျွန်တော်တို့အားလုံးရဲ့အကြီးမားဆုံး asset ကပါတယ်စက်ယုံကြီးတွေလားဒါမှမဟုတ်အလုပ်ယုံကြီးတွေလားကိုနေတဲ့အိမ်လားကိုစီးတဲ့ကားလားဘယ်ဟာကကျွန်တော်တို့အကြီးမားဆုံး asset ဖြစ်မှာကျွန်တော်တို့အားလုံးရဲ့အကြီးမားဆုံးသော asset ဟာကျွန်တော်တို့ရဲ့အသက်နဲ့ကျန်းမာရေးပဲဖြစ်ပါတယ်เนาะကျန်းမာရေးကောင်းသေးတယ်အသက်ရှိသေးတယ်ဆိုလို့ရှိရင်အကယ်၍စက်ယုံကြီးတွေအလုပ်ယုံကြီးတွေဆုံးရှုံးသွားတယ်ဆိုရင်တော့မှအလုပ်လုပ်ပြီးပြန်ရှာလို့ရသေးတယ်အကယ်၍ကိုကကျန်းမာရေးမကောင်းတော့ဘူးချူချသွားပြီဆိုလို့ရှိရင်เนาะဒီကျန်းမာရေးအတွက်နဲ့ပဲရှာခဲ့သမျှစီးစိမ်ဥစ္စာတွေကိုပြန်အစားထိုးပြီးကုန်ဆုံးရတာများတယ် asset တွေထဲမှာကိုယ့်ရဲ့အကြီးမားဆုံး asset တစ်ခုဖြစ်တဲ့ကိုယ့်ရဲ့ကျန်းမာရေးအတွက် health insurance လို့ခေါ်တဲ့ကျန်းမာရေးအာမခံလည်းထားလို့ရတယ်အဲ့တော့ဒီဗီဒီယိုကเนาะဒီ topic မှာ protecting your assets လို့ပြောတဲ့နေရာမှာဒါကျွန်တော်အာမခံကြီးညာနေတာလည်းမဟုတ်ပါဘူးဒီကုန်းချုပ်ရမယ်ဆိုလို့ရှိရင်ဗာလဲ asset ဆိုတာကိုယ့်ရဲ့ပိုင်ဆိုင်မှုတွေကြီးမားတဲ့เนาะအကယ်၍ဆုံးရှုံးသွားခဲ့သည်ရှိတော့ကိုယ့်အတွက်ငွေကြေးအရာဒုက္ခရောက်နိုင်တဲ့ကြီးမားတဲ့ asset တွေอ่ะဘာတွေလဲအဲ့ဒီဟာလိုမျိုးကိုပိုင်ဆိုင်ထားတယ်ဆိုလို့ရှိရင်ကိုယ့်ရဲ့ဒီပိုင်ဆိုင်မှုတွေကိုငွေကြေးအရာအကာအကွယ်ယူလို့ရတယ်ဘာနဲ့ယူလဲဆိုလို့ရှိရင်အာမခံလို့ပြောတဲ့ insurance နဲ့ယူလို့ရတယ်နောက်ထပ်ဗီဒီယိုမှာဒီအာမခံဒီကိုယ့်အတွက်ငွေကြေးအရာအကာအကွယ်ပြုယုံတယ်မဟုတ်ဘူးနောက်ထပ် benefit တွေရှိသေးတယ်အဲ့ဒါတွေကိုဘာမှပြောမလို့နောက်ထပ် episode တစ်ခုပါကျွန်တော်ဒီဝင်ငွေခွန်အောက်မှာဒီဝင်ငွေခွန်ဆိုတဲ့ topic လေးအောက်မှာကျွန်တော်ဆက်ပြီးတော့ပြောပြပါဦးမယ်